ဟုတ်ကဲ့ပါကျွန်တော်ဒီတစ်ခါကျတော့ Photoshop ရဲ့ Zone 2လေးကိုတစ်ချက်ကြည့်ကြအောင်ပါ Zone 2ဆိုတာကျွန်တော်ဒီမှာနှိပ်လိုက်ကျွန်တော် Zone 2လေးကိုဟိုပါထုတ်လိုက်တဲ့အချိန်မှာသူမှာလုံးမဲ့ပုံစံလေးကိုပြထားပါတယ်အဲ့တော့ကျွန်တော် Zone 2ရဲ့ shortcut key က Z ဖြစ်ပါတယ်အဲ့တော့ကျွန်တော်တနေ့ရောဥပမာဆိုတော့ကျွန်တော်2ပါးရဲ့ဟိုမှာ move to ထဲကိုရောက်နေတယ်ကျွန်တော် Zone 2ကိုသွားချင်တယ်ဆိုရင်ကျွန်တော် Z ကိုနှိပ်လိုက်ပြီဆိုရင်ဟိုမှာချက်ချင်းရောက်သွားတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အဲ့တော့ပထမဆုံးသူ default နေတဲ့သူက option ထဲမှာ Zone 2ရဲ့ option ထဲမှာကျွန်တော်အပေါင်းကိုသူက default နဲ့ရွေးထားတယ်အဲ့ကျွန်တော်နှိပ်လိုက်ပြီဆိုရင်အပေါင်းသူ Zone 2နဲ့တောက်လျှောက်ကြည့်သွားတယ်ဟုတ်ပြီအဲ့တော့ကျွန်တော်ပြန်သိချင်တယ်ဆိုရင်ဒီမှာ minus icon လေးရှိတယ် zone ရဲ့ minus icon ကို zone နဲ့ပြန်ပြီးတော့ချုံလာတယ် okay ရပြီအဲ့တော့ကျွန်တော် zone 2နဲ့ပြန်ရှင်းလိုက်လို့ရတယ်ဟုတ်ပြီကျွန်တော် screen နဲ့ quality ထားချင်တယ်ဆိုရင်ကျွန်တော်ဒီမှာ fit screen ဆိုတာရှိတယ်အဲ့တော့ screen နဲ့ဓာတ်ပုံဆိုင်နဲ့လုံးဝ quality အတူညီအောင်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဆိုတော့ကျွန်တော် zone မှာပြန်ရှုံးလိုက်တယ်တကယ်လို့မှကျွန်တော်100ရာခိုင်နှုန်းအပြည့်ထားချင်တယ်ဆိုရင်ဟော100ရာခိုင်နှုန်းအပြည့်ဒါပေမဲ့ကျွန်တော်100ရာခိုင်နှုန်းလုပ်လိုက်တယ်ဒါပေမဲ့ဓာတ်ပုံရဲ့ဟိုဘက်တွေပါတယ်မမြင်ရတော့ဘူးဆိုရင်ကျွန်တော်ဒီမှာ ham 2ဆိုတာရှိတယ် ham 2ကဘာလို့တာလဲဓာတ်ပုံကိုရွှေ့တာဒီမှာ ham 2ဆိုတာလေးရှိတယ်အဲ့တော့ ham 2နဲ့ကျွန်တော်ဓာတ်ပုံလေးရွှေ့လို့ရ okay ကျွန်တော်မမြင်ရဘူးဆိုရင်မြင်ရအောင်ကျွန်တော်အဲ့ဒီအပိုင်းနာလေးတွေကိုကျွန်တော်လာကြည့်လို့ရတယ်တစ်ပိုင်းရှိစီလက်ဒီမှာ ham 2ရဲ့ left gesture icon လေးတော့ပေါ်နေတယ်ကျွန်တော် okay ကျွန်တော်လိုရတဲ့အပိုင်းလေးတွေကိုဒီမှာလာကြည့်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာလာကြည့်တယ်ဓာတ်ပုံလေးမြင်နေရတယ်okay ဒါဆိုကျွန်တော်အဆင်ပြေနေပြီအဲ့တော့ဒီအချိန်မှာကျွန်တော် zone 2ကိုပြန်သွားချင်တယ်ဆိုရင်ကျွန်တော် shortcut key လေးဖြစ်တဲ့ Z ကိုနှိပ်လိုက်ပြီဆိုရင် zone 2တွေရောက်သွားတယ်ဟုတ်ပြီကျွန်တော်ဒီထဲမှာကျွန်တော် zone ကိုပြန်နည်းနည်းလေးထပ်ချိတ်ချင်တယ် okay ရှေ့လို့ရတယ်ကျွန်တော်ပြန် short ချင်တယ်ဆိုရင် zone ကိုတစ်ခေါက်ဒီမှာ minus ကိုခဏခဏသွားနေရရင်တကယ်အလုပ်လုပ်တဲ့အချိန်ကျရင်အဲ့ဒါတွေကတော်တော်အခက်အခဲဖြစ်တာအဲ့တော့ကျွန်တော် shortcut key တဲ့အမြဲတမ်း Photoshop မှာကျွန်တော်တစ်ခုခုလုပ်ပြီးဆိုရင်ကျွန်တော် shortcut key လေးကိုအမြဲတမ်းလိုက်ရှာအောင်အဲ့ကျွန်တော်ဒီမှာ zone minor ကိုပြန်သွားချင်တယ်ဆိုတော့ကျွန်တော်မသွားတော့ဘူး alter key လေးကိုနှိပ်လိုက်တယ်သူက minor icon လေးလာပြတယ်ဒီမှာတွေ့ရတယ်နော် alter key လေးနှိပ်လိုက်ပြီဆိုရင်ဒီမှာ minor icon လေးလာပြတယ်အဲ့တော့ကျွန်တော် click နှိပ်လိုက်သူကသူ့အတူ auto ရှုံသွားတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ရှေ့ချင်တယ်ဆိုရင်ဟိုအပေါင်းနေနဲ့ပြန်ရှေ့လာလို့ရတယ်ဟုတ်ပြီကျွန်တော်ကဆိုပါတော့ကျွန်တော်ပြန်ရှုံချင်တယ် okay ပြန်ရှုံရင်ကျွန်တော်ရှုံလိုက်လို့ရတယ်အဲ့တော့ကျွန်တော်ဆိုတော့ကျွန်တော်ဟိုဟာထဲရောက်နေတယ်ကျွန်တော် move to ထဲကိုကျွန်တော်2ထဲကိုရောက်နေတယ်အဲ့တော့ move to ထဲရောက်နေတဲ့အချိန်မှာကျွန်တော်ကဆိုတော့ဒီထဲမှာကျွန်တော် brush 2ကို move to ထဲကိုရောက်နေတဲ့အချိန်မှာဒီမှာကျွန်တော် move to ထဲရောက်နေတဲ့အချိန်မှာโอเคကျွန်တော်ဒီမှာ move to ထဲရောက်နေတဲ့အချိန်မှာဆိုတော့ကျွန်တော် zone ရှေ့ချင်တယ်ဥပမာဆိုတော့ကျွန်တော် brush 2ပေါ့ဒီထဲမှာကျွန်တော် brush 2ထဲကိုရောက်နေတယ်ကျွန်တော် brush 2ထဲမှာကျွန်တော်အယောင်လေးရှင်းနေကျွန်တော် zone လေးရှင်းနေဒီချိန်မှာအဲ့ဒီမှာကျွန်တော် zoom တုံးထွေး zone 2ထဲကိုကျွန်တော်တောနေစရာမလိုဘူး control နဲ့ control ကျွန်တော် map ပုံမှာဆိုရင် command နဲ့အပေါင်းလေးကိုနှိပ်လိုက်ပြီဆိုရင် zone လေးရှင်းသွားမယ် command နဲ့ minus ကိုနှိပ်လိုက်ပြီဆိုရင် zone လေးပြန်ရှုံလာမယ် comment နဲ့အပေါင်းနှိပ်ပြီး zone လေးပြန်ရှင်းမယ်အဲ့ဆိုရင်ကျွန်တော် zone 2ကိုတောနေစရာမလိုဘူးဒီမှာကျွန်တော် brush 2ထဲမှာရှိနေတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီ comment အပေါင်းနဲ့ comment အနှုတ်နဲ့ကျွန်တော်တို့အဲ့ဒီ zone 2ရှုံးရှင်းလောက်တာကိုကျွန်တော်ဒီထဲမှာလာပြီးတော့အကုန်လုံးကိုလှုပ်ဆောင်နိုင်ပါတယ်အဲ့တော့ကျွန်တော်ဒီလိုနည်းနဲ့ zone 2ကိုကျွန်တော်အသုံးချနိုင်တယ်အဲ့တော့ကြောင့်ကျွန်တော်နောက်ထပ်ကိုရောက်နေတဲ့2 bay 2ပဲဖြစ်နေပြီဆိုကျွန်တော်ဒီမှာ move 2ယူ select 2ပဲယူကျွန်တော် zone ကိုလုပ်ချင်တယ်ဆိုရင် comment အပေါင်းလေးကိုနှိပ်လိုက် zone share ရမယ် comment အပေါင်းလေးကိုပြန်ရှုံသွားမယ်အဲ့တော့ကျွန်တော် zone ထဲမှာလည်းကျွန်တော်တို့ဒီမှာ minus icon လေးကိုပြန်သွားချင်တယ်ဆိုရင်ကျွန်တော်ဗာလုပ်ပါလဲ alter လေးကိုနှိပ်ထားပြီဆိုရင် minus ဖြစ်သွားမယ် alter ကိုပြန်လွှတ်လိုက်ပြီဆိုရင်သူကအပေါင်းလေးနဲ့အဲ့တော့ကျွန်တော်ကလိလေးကိုသာနှိပ်ထားရင်တောက်လျှောက်ကိုသူတောက်လျှောက်ဆုံးကြည့်လာတာဟုတ်ပြီကျွန်တော်အဲ့ဒီထဲမှာကျွန်တော် alter လေးကိုပြန်နှိပ်ပြီးကလိကိုပြန်တောက်လျှောက်ဖိထားပြီဆိုရင် okay သူကဓာတ်ပုံကိုပြန်ပြီးရှုံသွားမှာဖြစ်ပါတယ်